Hello အားလုံးပဲမင်္ဂလာပါဒီနေ့လေးမှာတော့ငွေကဘယ်အကြောင်းအရာလေးကိုပြပြပေးခြင်းလဲဆိုတော့ပေါ့နော် energy transfer လို့ခေါ်တဲ့ energy ပြောင်းလဲအပိုင်းလေးကိုငွေနည်းနည်းလေးပြပြပေးခြင်းလဲပေါ့နော်ငွေအများကြီးဗီဒီယိုတွေအရှိမှလဲ energy နဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းအများကြီးရှင်းပြပေးခဲ့ရပေါ့လေအဲ့တော့ဒီနေ့လေးမှာလဲ energy နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုငွေနည်းနည်းလေးရှင်းပြပေးခြင်းလဲပေါ့နော်အဲ့တော့လူတွေကလေငွေတို့တယောက်နဲ့တိတိဖြစ်စေမတိတိဖြစ်စေပေါ့နော်အခုလိုမျိုးရာသီဥတုကအရင် weather is so hot ဆိုတဲ့အခါကျတော့တယောက်နဲ့ပေါ့နော် take care yourself စသဖြင့်ပေါ့လေကိုကအဲ့လိုမျိုးဂယုစိုက်ဖို့မှာချခြင်းအဖြစ်လေဒါက energy transfer ဖြစ်တယ်ပေါ့နော်အဲ့တော့ကိုစီမှာအမြဲ positive energy ကိုအမြဲထုံးလွှင့်နေဖို့လိုတယ်ပေါ့လေအဲ့တော့ကိုကတိတိဖြစ်စေမတိတိဖြစ်စေတယောက်ယောက်ကိုဂယုစိုက်တော့ရာသီဥတုကအရင်ပူတယ်စသဖြင့်ပေါ့လေကိုကဒီလိုမျိုးလေးပြောခြင်းအဖြစ်လေဒါ energy ကောင်းမွန်တဲ့ energy ကိုက positive energy ကိုထုတ်လုပ်ပေးရတယ်အတူတူပဲပေါ့နော်အဲ့တော့ပေါ့လေလီစာအုပ်ထဲမှာဆိုရင်လေသူ့ကိုပေါ့နော်မောင်လေးတယောက်ကလေးပါမိတ်ဆွေတယောက်ကလေးပါ messenger ကနေပြီးတော့လာပြီးတော့အမရေရေမြမတောက်နော်ရာသီဥတုကအရန်ပူတယ်ဆိုပြီးတော့တဲ့သူ့ကိုဂယူးဆိုင်ဖို့ပေါ့နော်စာလေးပို့လာတယ်တဲ့အဲ့ဒီခါမှာပေါ့လေ तू ကဒါလှမ်းပြီးတော့သတိပေးရလေးတခုတည်းမဟုတ်ဘူးပေါ့နော်ဒါဒီစာလေးထဲမှာပေါ့လေကိုသတိရမှုတွေဂယူးဆိုင်မှုတွေအလေးထားမှုတွေအများကြီးပါဝင်နေရဆိုတော့တွေ့ရတယ်ပေါ့လေအဲ့လိုပဲပေါ့နော်ငွေတို့ကမိတ်ဆွေတယောက်နဲ့စကားပြောတာပဲဖြစ်ဖြစ်ကိုကတိတိဖြစ်စေမတိတိဖြစ်စေရာသီဥတုကအရန်ပူတယ်နော်ရေမြမတောက်ပါကျမရေဂယူးဆိုင်ပါစသဖြင့်ပေါ့လေငွေတို့တယောက်နဲ့ဒီလိုမျိုးလေးဖိမကူညီခြင်းအပြင်ဒါဒီကောင်းမွန်တဲ့ positive energy ကိုထုတ်လွှင့်ပေးရတယ်အတူတူပဲပေါ့နော် energy ဆိုတာအမြဲ transfer ဖြစ်တယ်အမြဲကူးစက်တဲ့အရာပါတဲ့အဲ့တော့တယောက်ကနေတယောက်ကို energy transfer ငွေတို့ပြောင်းလဲလို့ရတယ်ပေါ့နော်အဲ့တော့ကိုက positive energy တွေ positive thinking တွေကိုတွေးခြင်းအပြင်ပေါ့နော်ကိုကကောင်းမွန်တဲ့ energy ကိုလည်းကိုကအမြဲ transfer လုပ်ပေးလို့ရတယ်ပေါ့လေအဲ့တော့ငွေတို့ရဲ့ဘဝမှာပေါ့နော်ဒီအမြဲကွာကြုံတွေ့ရလိမ့်မယ်ပေါ့နော်ကိုကကောင်းတာတွေကိုတွေးခြင်းအပြင် positive thinking တွေကိုတွေးခြင်းအပြင်ကိုရဲ့ဘေးနားပတ်ဝန်းကျင်ကိုလည်းအမြဲကောင်းမွန်တဲ့ positive vibe တွေကိုရအောင်ကိုကဖန်တီးယူလို့ရတယ်ပေါ့လေဒါက energy ရဲ့ transfer ဖြစ်တဲ့အပိုင်းလေးပေါ့နော်အဲ့တော့ဒီစာအုပ်ထဲမှာဆိုရင်လေသူ့ရဲ့တကယ်ကိုယ်တိုင်ကြုံတွေ့ရတဲ့အဖြစ်အပျက်လေးတစ်ခုပေါ့လေသူ့ရဲ့စိတ်ထဲမှာအလိုလိုပေါ့နော်မသိစိတ်ကနေပြီးတော့အလိုလိုစိတ်တူနေခဲ့မိရဲ့တဲ့အိမ်မှာတယောက်တည်းတစ်ခုခုဆိုရင်နဲ့စိတ်မရှိဘူးကွာ aggressive ဖြစ်တယ်ပေါ့နော်စသဖြင့် तू ကအမြဲအဲ့လိုမျိုးစိတ်မရှိဖြစ်ခဲ့ရဲဘာကြောင့်လဲဆိုပြီးတော့ तू ကပြန်ပြီးတော့သုံးသပ်လိုက်မိတဲ့အခါမှာ तू မနေ့ပိုင်းမှာပေါ့နော် तू သုံးလိုက်တဲ့ Facebook က post တစ်ခုက negative energy ကိုဖြစ်နေတဲ့အတွက် तू ရဲ့ပေါ့နော်သူ့ရဲ့စိတ်ထဲမှာတနေ့ကုန်မလန်းမဲနဲ့ပေါ့နော် energy drain သွားတယ်ပေါ့လေဒါက energy transfer ဖြစ်တာ energy shift ဖြစ်တာပေါ့နော်အဲ့တော့ကိုရဲ့စီမှာအမြဲ positive energy ကိုထုတ်လွှင့်ပေးနေဖို့လိုတယ်ကိုနဲ့ပတ်သက်လာရင်ကွာအေးချမ်းလိုက်တာသူနဲ့စကားပြောရအေးချမ်းလိုက်တာသူမျက်နှာလေးကြည့်ရအေးချမ်းလိုက်တာစသဖြင့်ပေါ့နော်ဒါဒီ positive energy ကိုထုတ်လွှင့်ပေးရပဲပေါ့လေအဲ့တော့ဒီလိုမျိုး weather အရန်ပူနေတဲ့အချိန်မှာလဲကိုကကောင်းမွန်တဲ့ positive energy positive thinking လေးကိုတွေးချအဖြစ်ပေါ့နော်ကိုကကောင်းမွန်တဲ့ energy ကိုလည်းထုတ်လွှင့်ပေးလို့ရရပေါ့လေအဲ့တော့ပေါ့လေ negative energy ရဲ့အစဆိုတာလေဒီလိုမျိုး negative thinking တွေတွေးခြင်းအဖြစ်တော့၎င်းဒါမှမဟုတ် Facebook မှာပဲဖြစ်စသဖြင့်ပေါ့နော် social media နဲ့ပတ်သက်ပြီးတော့ကိုကဒီ post တစ်ခုကို negative post တစ်ခုကိုမြင်တဲ့အခါမှာကိုကဒီ energy တွေ absorb မလုပ်မိဖို့အရန်အရေးကြီးရယ်ကွာသိလားအဲ့လိုပဲပေါ့နော် emotion တွေဆိုတာအရန်သတိထားရမယ်အရာတွေဖြစ်တယ်ပေါ့လေအဲ့တော့ငွေတို့ရဲ့ဗီသားစုတွေမှာဆိုရင်လည်းကိုရဲ့စီမှာ energy drain နေဆိုရင်ကိုယ့်ဘာသာကိုအေးစစ်စစ်လေးနေဖို့လိုတယ်ပေါ့နော်ငွေဆိုရင် energy drain နေဆိုရင်ငွေကအရန် energy ကူးစက်တဲ့သူတွေမှာပါတယ်ပေါ့လေအဲ့ဒီခါကျတော့ငွေကအဲ့လို energy drain တဲ့သူတွေနာဆိုငွေဘယ်တော့မှမနေဘူး energy drain တဲ့သူတွေလားဆိုငွေအမြဲရှောင်တယ်ပေါ့လေဒါကတော့ကို energy ကိုမှ energy drain မှာဆိုလို့ပေါ့နော်အဲ့တော့ဒီလိုမျိုးရာသီဥတုကအရန်ပူနေတဲ့အချိန်မှာလဲကိုကကောင်းမွန်တဲ့ positive energy လေးကိုထုတ်ပြီးတော့ပေါ့လေတယောက်ကိုတယောက် take care လုပ်ခြင်းအပြင်စသဖြင့်ပေါ့နော် view site ပါဆိုပြီးတော့ပြောခြင်းအပြင်ကိုကဒါကောင်းမွန်တဲ့ positive energy ကိုထုတ်လွှင့်ပေးလို့ရတယ်ပေါ့လေအဲ့တော့ကိုကပေါ့နော် negative energy ကိုစပြီးတော့လက်ခံလိုက်ပြီးဆိုတာနဲ့ကိုယ့်စီကိုရောက်လာပြီးဆိုတာနဲ့ပေါ့နော်ကိုကအရင်ဆုံးစပြီးတော့ပူလောင်ရတယ်ကွာအဲ့တော့ကိုယ့်ရဲ့မိသားစုတွေတဖြည်းဖြည်းနဲ့ပေါ့နော်ကိုယ့်ရဲ့ပတ်ဝန်းကျင်တွေကိုယ့်ရဲ့ဒီချစ်သူတွေစသဖြင့်ပေါ့နော်ကိုယ့်ရဲ့ relationship တွေအားလုံးကိုကူးဆက်သွားစေရပေါ့လေအဲ့တော့ဒေါသဆိုတာလေနေရာမရွေးလေထွက်နိုင်ရပေါ့နော်အဲ့တော့တတိမထားမိဘူးဆိုရင်မထားမိတယ်လို့မျိုးရဲ့သူ့ရဲ့ energy cycle ကပို့ပြီးတော့ကျေပြန့်စီနိုင်တယ်ပေါ့နော်အဲ့လိုပဲပေါ့လေမနေ့ပိုင်းမှာဆိုလဲကိုကကောင်းလာလေးကိုတွေးချင်းအပြင်ကိုကကျမ်းမာရေးကိုဂရုစိုက်ကိုယ့်ရဲ့မိသားစုကိုယ့်ရဲ့အမေကိုကျမ်းမာအောင်နေကောင်းအောင်ဂရုစိုက်ပါလို့မှာချင်းအပြင်လေဒါကောင်းမွန်တဲ့ positive energy ကိုထုတ်ပေးရပေါ့လေအဲ့တော့ပေါ့နော်ကိုကမိတ်ဆွေနဲ့တွေ့တဲ့အခါမှာပဲဖြစ်ဖြစ်ကျမ်းမာရေးပေါ့နော်ကောင်းအောင်ဂရုစိုက်ပါဝေသားအရန်ပူလေရင်မြမြတောက်ပါစသဖြင့်ပေါ့နော် take care စသဖြင့်ပေါ့လေကိုကဂရုစိုက်ပြီးတော့အောင်ပြောချင်းအဖြစ်ပေါ့နော်ကိုက positive energy cycle လေးကို
ဟို bake လုပ်လို့ရတယ်ပေါ့လေအဲ့တော့တီထောင်လို့ရတယ်ကိုကအရင်ဆုံးအဲ့လိုမျိုးလုပ်တဲ့အခါမှာကိုအရင်ဆုံးပို့ပြီးတော့ agency ရယ်ပေါ့နော်ကိုစီမှာပေါ့နော်ကိုက agent မှုကိုခံစားရတယ်အဲ့အနေမှာကိုကနေတဆင့်ကိုရဲ့ family တွေကိုရဲ့ relationship တွေစသဖြင့်ပေါ့နော်အားလုံးကိုတဲ့ပြည့်နှံ့သွားပြီးတော့ positive energy cycle လေးကိုကိုကတီထောင်နိုင်တယ်ပေါ့လေအဲ့တော့အားလုံးကိုပေါ့နော်ဒီမှာလဲငွေရမှာကျင်ပါတယ်ရာသီဥတုကလည်းအရန်ကိုပူနေပါတယ်ပေါ့နော် weather အရန်ကို hot နေပါတယ်အဲ့တော့ပေါ့နော်ကိုကကျမ်းမာရေးကို group ဆိုင်ခြင်းအပြင်ရေမြမြတောက်ခြင်းအပြင်ပေါ့လေကိုရဲ့ဒီနေ့စဉ်မှာလဲပေါ့နော်ကောင်းမွန်တဲ့ positive energy တွေနဲ့အတူတူ group ဆိုင်မှုတွေနဲ့အတူတူကောင်းမွန်တဲ့ဘဝတွေလည်းပိုင်ဆိုင်နိုင်ပါစေလို့ငွေရဆုတောင်းပေးပါတယ်ရှင်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်နော်နောက်ဗီဒီယိုပြန်တွေ့ပါအောင်မယ်ရှင်တ